어, 라쇼네 바다에 저런 미술이 저런 표진아가 완다자들이네 미아이 라레 완다자들이네 미아이 미아이 라레 Nice. No, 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 no. 라쇼 미우네 바다에 치네 바다에 그럼 완다자 미아이 뛰어 알레 메 그럼 그냥 맨날 몰래 아 맨날 몰래 폰에 단다고 폰 지라 폰에 단다고 폰 그럼 라쇼 마 바리 투니 래 그럼 이제 마 사표 자라 가오네 저러 되냐 너라고 벼지네. 너 아시나 보다이 너 담으로 와로 뼈 묘수아. 다뼈 묘수아. တိတ်မှုဆိုတာလုံးဝမဖြစ်နိုင်လောက်ကင်ကကျွန်တော်တကယ်ကိုကျွန်တော်တို့တကယ်တိုးတက်ဖွံ့ဖြိုးတိုးတက်တဲ့မျိုးဥတမျိုးပဲအဲ့တော့တချို့လောက်ကမျိုးမှာကျွန်တော်တို့ပြည်သူစစ်ရဲ့အင်အားကတောင်းတဲ့ရှိရှိရဲ့တက်မော်သားရဲ့တက်မော်အင်အားတွေလည်းတောင်းတဲ့ရှိရှိရဲ့တို့ဒီအဲ့ဒီလောက်ကင်ရဲ့လောက်ကင်မျိုးကို MND ပူးပေါင်းဖွဲ့တွေကဝန်တိုက်မယ်ဆိုရင်သူကကျွန်တော်မြေပြင်မှာစကန်သိမ့်တိုက်ပွဲမဟုတ်တော့ဘူးမျိုးရင်းတိုက်ပွဲတို့ချစ်ကတ်ကမှာအဲ့တော့မျိုးရင်းတိုက်ပွဲကိုချစ်ကတ်ရမယ်ဆိုရင်နံပါတ်1ကျွန်တော်တို့ပထမအနေနဲ့သူတို့မကျွမ်းကျင်ဘူး
ဝင်တိုက်တာနဲ့ပေးပါဝင်တိုက်တာနဲ့ MMD ဖွဲ့တွေပေးပါအဲ့တော့နံပါတ်1နံပါတ်1ရန်သူပဲနေရာမှာရှိမှမသိတာအခုကျွန်တော်ကဗျာသဘောတကူဒီ MMD TNL ပူပေါင်း MMD အဖွဲ့တွေကပဲစစ်သွေးကြောအဖွဲ့တွေကအပြင်မှာရှိတဲ့တမ်ဘိုရယ်စကန်ကိုတိမ့်တဲ့အခါမှာသူကလွဲတယ်ဘူဟာဒရုန်းနဲ့ချင်းမယ်ဒရုန်းနဲ့လုံးရချင်းမယ်အောက်ကမြေပြင်တက်တရားသူတို့ဝင်သိမ့်မယ်ပေါ့လေဒါပေမဲ့အဲ့လိုအခြေအနေမျိုးဆိုပြစ်မှတ်ကတိတိကျကျရှိတယ်တမ်ဘိုရယ်ဒီခြေကုပ်စကန်တွေအားလုံးကပြစ်မှတ်ကတိတိကျကျရှိတယ်ဒီနေရာလွဲလို့ကျန်နေကြမှာမရှိဘူးဆိုရင်တော့ပဲဒါပေမဲ့ကျွန်တော်လောက်ကင်မျိုးရဲ့အခြေအနေကြတာကိုအဲ့လိုပုံသူတို့ရဲ့ဒီတက်ဘော်အစုဖွဲ့တွေကဘယ်နားမှရှိမှန်းမသိဘူးတက်ဘော်နဲ့ပူပေါင်းထားတဲ့ပြည်သူစစ်တပ်ဖွဲ့တွေကလည်းဘယ်နားမှရှိမှန်းမသိဘူးမရှိရတာသူတို့ဒီမျိုးတွေကိုဝင်မတွေ့ရဘူးဝင်မတွေ့ရဘူးအဲ့တော့ကျွန်တော်တို့ဒီကနေပြောဒီလောက်ကင်ကနေပြောဆက်လာမယ်ထိုးစစ်ကလည်းဒီတည်ဒီစစ်သွေးကြောက်ဖွဲ့တွေပြန်ပြီးလန်ဖတ်မယ်နေတာရှိတယ်အဲ့တော့ကျွန်တော်တို့အရင်ကတော့ကျွန်တော်စိတ်ကူစရာမရှိဘူးလောက်ကင်မျိုးကြားကြရလဲအကြောင်းမရှိဘူးလောက်ကမျိုးကနေပြောဒီတက်ဘောကထုံးစစ်ဆမယ်ထုံးစစ်ဆပြီးအဲ့ဒီကနေပြောပြန်ရှင်းမယ်ဆိုရင်လည်းခဏလေးဘယ်တော့မှမကြောက်ဘူကျွန်တော်တို့ကခွေးတွေเนาะအဲ့တော့တမတော်သားတွေလည်းခွေးတွေเนาะတမတော်သားလည်းပြီးသောခွေးပဲเนาะတက်ချုပ်ကြီးလည်းခွေးပဲเนาะဘုဇုံကြီးမူကြီးမရောက်နိုင်လည်းပြီးသောခွေးပဲเนาะအဲ့တမတော်သားတွေလည်းပြီးသောခွေးပဲเนาะအဲ့ကောင်တော့ခင်ဗျားတို့သဘောပေါက်เนาะခင်ဗျားတို့စစ်ခွေးစစ်ခွေးမပြောနေနဲ့အဲ့ပြီးသောခွေးเนาะတက်ချုပ်ကြီးကပြီးသောခွေးအကြီးဆုံးခွေးအကြီးဆုံးခွေးကြုတ်ကြီးเนาะဟဲ့ကျွန်တော်မှန်တာပြောတာကျွန်တော်လည်းခွေးပဲကျွန်တော်လည်းပြည်သောခွေးပဲဒီသူကာကြုတ်ဖြစ်လာကြတဲ့ကဘယ်စစ်မှမနိုင်ဘူးသိဘူးเนาะအဲ့တော့ဘယ်စစ်မှသူကမနိုင်ဘူးသိဘူးအခုချိန်ထိလည်းမနိုင်ဘူးသိဘူးအခုချိန်ကြီးလဲရှက်ဖွယ်လီလီတမိုင်းဝင်ကြာရှုံးမှုတွေကြာရှုံးနေတာအဲ့တော့အဲ့ဒီအချိန်ကြီးလဲသူဟာသူ့ကိုယ်သူအရန်တော်နေတော့အရန်ထက်နေတော့အရန်မယ်အဲ့တော့ဒီလောက်တော်တဲ့ပုံကိုနော်အရန်တော်နေတော့မယ်အန်အောကိုကောင်းတာသူ့ကိုယ်သူတော်လောအကြီးလို့ပေါ့နော်သူ့လောက်ရေချင်းရှိတဲ့သူမရှိဘူးဆိုပြီးတော့ကာကွယ်ဥစည်းချုပ်ယာပြီးတော့မှတတန်းနှစ်ချိန်လောက်တိုးပြီးယူထားတာနော်တတန်းလေတိုးပြီးယူထားတာဖြစ်တယ်အဲ့တော့ပြောရမယ်ဆိုရင်ကျွန်တော်နှစုံနှစ်ပြားအောင်ကြားလာပါတယ်နော်လူလဲမှဒီအဆင်ပြေမယ်နော်ဟိုစိတ်ရေးစိတ်ရမှာလူလဲမှအဆင်ပြေမယ်အဲ့တော့ဦးစိုးဝင်းလာပါလာတော့ကျွန်တော်မပြောလို့ဘူးတခြားတစ်ခုကတော့အခုလက်ရှိစစ်ကောင်းဆောင်ပိုင်းကနေအရေးချင်းလုံးဝမရှိပါဘူးအဲကြောင့်မလို့အခုချိန်မှာတမိုင်းဝင်ကြာရှုံးမှုတွေကြာရှုံးနေတာဖြစ်တယ်အောင်